အလုံးမထုတ်တဲ့ငါးဧကပေါ်မှာမှအခင်းတာဝါနှလုံးတော့ရှိနေတယ်ရှင်အမြင်မျိုးစားဆိုလဲဂရမ်းကြီးဖြစ်တဲ့အတွက်ဝေယူလိုက်တဲ့ငွေကြေးတန်ဖိုးတစ်ခုထပ်ပုံမူတဲ့ဧရိယာပေါင်းများစွာကိုပြန်လဲပေးအပ်နေရဆိုတဲ့အကြောင်းလေးကိုလည်းတိတိကျကျလေးဟိုနေ့ပြပါရှင်းပြချင်ပါတယ်အခန်း6မှာဆယ်လုံးကိုသုံးလအတွင်းမှာပေါ့နော်လက်ဝဲအဲ့ငံပေါ်မှာဖြစ်တယ်ဒီကဲကြီးတစ်ခုမှာတိဆောက်
ဒီနေ့ခန္ဓာလေးကတော့အမရာဘေးတစ်ဆွေကွန်ဒိုရဲ့ကျွန်တော်တို့တရင်စာရှင်းလင်းပွဲအခမ်းအနားလေးပဲဖြစ်ပါတယ်ခင်ဗျာဟာဆိုလို့ရှိရင်2019ခုနှစ်နှစ်စာပိုင်းမှာစတဲ့ကောင်ချေဖော်ခဲ့တဲ့ project တစ်ခုဖြစ်ပါတယ်။ Singapore Korea Paragon Investment Company နဲ့မြန်မာ Talent Company တို့ရဲ့ပူးပေါင်းဆောင်ရွက်မှုနဲ့အတူမြန်မာနိုင်ငံရဲ့တခုရဲသောဘေးအိမ်ရောင်မှာတည်ဆောက်ထားတဲ့32ထက်ရှိတဲ့ Luxury Republic Kuno project တစ်ခုလည်းဖြစ်တယ်ပေါ့နော်။မကြခင်မှာအနှံတော်မဲတာဝါနှစ်ခုလုံးမှာရှိတဲ့အခန်းအားလုံးရဲ့90ရာခိုင်နှုန်းဟာဆိုလို့ရှိရင်လည်းဒါအောင်မြင်စွာနဲ့ရောင်းထွက်သွားပြီဖြစ်တယ်ပေါ့နော်။ဒီအမရဘေးမှာဒီနေ့အခမ်းအနားလေးရတော့ဒီပြီပေါ့နော်ခီးဟန်နိုပါပေါ့အခမ်းအနှံမှုနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲအခမ်းအနားလေးဖြစ်ပါတယ်2019ခုနှစ်ရဲ့ကျွန်တော်တို့အမရဘေးပရောဂျက်ဆိုလို့ရှိရင်ရောင်းချခဲ့တာပေါ့နော်အားလုံး9နှစ်တာကြာသွားပြီပေါ့နော်အခု2024 9လပိုင်း30ရက်နေ့ကိုအခမ်းအမဲကာလပေါ့နော်ရောက်ပြီဆိုတော့ကျွန်တော်တို့အနေနဲ့လည်းဒီသတင်းစာရှင်းလင်းပွဲကိုကျင်းပသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့တောင်းပန်ချင်တာကတော့ဒီကြားထဲမှာဆောက်လုပ်ရေးပစ္စည်းလေးကိုကျွန်တော်တို့မှာယူရဲခါမှာပြပနဲ့မှာယူတော့အချိန်အားဖြင့်လောလောကဒီလမ်းမဆက်တွေအားဖြင့်လောလောကကြံ့ကြံ့တာလေးရှိရယ်ဆိုတော့အခန့်အပ်တဲ့ကာလအနေနဲ့လည်းကျွန်တော်တို့အခန့်အပ်တဲ့ကာလကိုတုံးလိုက်တုံးလိုက်သုံးပိုင်းခွဲပြီးတော့ပေါ့နော်ပထမအပေါ်ဆုံးတက်ဆယ်လောအလေတက်ဆယ်လောအောက်ဆုံးဆယ်လောပေါ့နော်သုံးတုံးခွဲသွားမှာဖြစ်တယ်အဲ့ဒီရဲ့အချိန်ကာလလေးအဖြစ်နည်းနည်းလေးနောက်ချသွားတာရှိရတဲ့တော့ပိုလေကျွန်တော်ကအားလုံးနားလည်နေလို့ညွှန်နေပါတယ်။ Lazy Shift ညာ Shift နဲ့ကျွန်တော်တို့ online ဆောင်တာများကိုဆောင်ရွက်နေတယ်။ဒီဘိုင်းကိုလည်းကျွန်တော်တို့မချသွားအောင်လို့ဆောက်လို့ရစံစံနဲ့အမိဖြစ်အောင်လို့ဒီရဲ့ quality ဘိုင်းကိုလည်းထိန်းသိမ်းသွားတာဖြစ်တယ်။ဒါကြောင့်မလို့အချိန်လေး3လလောက်ဖြစ်သွားတဲ့ဟာကိုနားလည်ခွင့်လို့ပြပါလို့အားလုံးကိုတောင်းဆိုပါတယ်ခင်ဗျ။လက်ရှိပေါ့နော်ဒီကုလမကတ်မှာဆိုလို့ရှိရင်ပုံမှန်ဒါဆိုရင်ထက်အခုသလိုရှိရင်ဝေထိုင်သူတွေလည်းအများအများရှိနေပြီဆိုတော့ဝေထိုင်ကျင်တဲ့သူတွေအတွက်အရေးကြီးဆုံးမျှော်လင့်ချက်ကတော့ key handover ပဲဖြစ်ပါတယ်အဲ့တော့ဒီ key handover နဲ့ပတ်သက်ပြီးတော့မှနောက်ချခဲ့တဲ့ customer တွေကိုလည်းအခုလက်ရှိအမရာဘေးကဒီ sales manager ပေါ့နော်ကိုခွန်ကြီးမောင်ပြောခဲ့တယ်လို့ပဲနှိပြပါတယ်အနှုံညွန်အတောင်းပန်ပါတယ်ဘာလို့လဲဆိုတော့နှိပြလို့အတော့အကောင်းဆုံးပေါ့နော်အခက်ခဲတွေကြားထဲမှာအကောင်းဆုံးစူးစမ်းပြီးတော့မှဒီဟုတ်ကဲ့တန်းကြရတယ်ပေါ့နော်ဒါတူပြောက်ခဲတော့မဟုတ်ဘူးအားလုံးဒီပါရင်ဆိုင်ကြရတယ်ဒီမှာကအမရဘေးလက်စူရီကွန်ဒို project ကြီးอ่ะဆိုလို့ရှိရင်เนาะကတ်စတမာတွေကိုပေးခဲ့တယ်ဂရီတွေကိုတည်နိုင်ပြီးတော့မှဒီအခန်းတွေကိုဒီဝါချူပီတာနဲ့အနိုင်တော့မယ်ဆိုတဲ့အကြောင်းကိုဒီလူကအကုန်ယူသွားနဲ့ပြောကြလိုပါတယ်ရှင်ဒီကွန်ဒိုဝယ်လပူပေါ့နော်ထပ်မံဆောင်ဆိုင်နေတဲ့ကတ်စတမာတွေအတွက်ဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်အမရဘေးကွန်ဒိုပါဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်တော့ဒါ investment အနေနဲ့ပုံမိုးပြီးတော့မှနှစ်ပြည်တော်ကကွန်ဆော်တီနေလုပ်ဖြစ်ခဲ့တာမျိုးတွေရှိပါတယ်အခုချိန်မှာဆိုလို့ရှိရင်တော့ investment တစ်ခုလည်းမဟုတ်တော့ဘဲနဲ့နေထိုင်ခြင်းနဲ့သူတွေအတွက်ကိုပါအထူးအမကန်ချက်အပြည့်အဝနဲ့ပေါ့နော် key ဟန်လို့ပါပေးတော့မှာဖြစ်ပါတယ်အားလုံးလည်းဒီကွန်ဒိုမာကတ်မှာယင်းပြုံနေနေကြနေနေကြသူတွေဆိုလို့ရှိရင်တော့အားလုံးယင်းနေပြီးသားဖြစ်မှာပါ pre-sale ကိုဝယ်ကြတဲ့အခါတိုင်းခါတိုင်းမှာအလုံးကြီးဟန်လိုပါလို့ပေးကြရတယ်ပေါ့နော်။အဲဒါပေမဲ့အလုံးကပုံမှန်အနေထားတော့ပဲ internet တွေမှာ internet ပါပဲပေါ့နော်။ဒီတိုင်း private app လိုက်တာညားတယ်ပေါ့နော်။ဆိုတော့ဒီလက်ရှိဒီအမရာဘေးဟာဆိုလို့ရှိရင်လည်းအများအားဖြင့်လိုရောင်းတဲ့အချိန်ဒီမှာပေါ့ launching ပြီးတော့ပုံမှန် seasonal event တွေလည်းအများကြီးများကြီးဟိုဂုဏ်ယူစရာကောင်းတော့ customer တွေကိုအများနဲ့တင်ဆက်ပေးနေတဲ့ project တစ်ခုရဲ့စံချိန်စံညွှန်းကိုလုံးဝမပြောင်းလဲပဲနဲ့အိမ်အပ်တဲ့အချိန်မှာဆိုလို့ရှိရင်လည်းလုံးဝဒီပုံမှန်အိမ်အပ်တဲ့ဟို
တခြားသောအာသာ project တွေနဲ့မတူဘဲနဲ့ဆွန်းဆွတ်တမန်စ조사ပြီးတော့မှခက်ခဲလာလာကိုအနှံသွားမယ်ဆိုတဲ့အကြောင်းဂရီးပြုပြောကြပါတယ်တဲ့ဆက်ထဲမှာပဲကာစတမာတွေအတွက်ဂုဏ်ယူဝမ်းမြောက်ရင်းနဲ့ဒီအမရဘေးလက်စုဘီကွန်ဒို project ကပြည်ပြူတို့ရဲ့ခုနပိုင်းရင်းတိုင်းအထွေကိုယုံကြည်စွာနဲ့အခုလိုခန္ဓာကြီးတွေပေါ့နော်အခုဆိုတာ၄-၅ခုမြောက်လောက်ဖြစ်သွားမယ်ထင်တယ် event ကြီးတွေခန္ဓာကြီးတွေရှိတိုင်းပြည်ပြူတို့ဂုဏ်ယူကို exclusive အနှံပေးရတဲ့အထူးပဲဂုဏ်ယူဝမ်းမြောက်မိပါတယ်ဒီပေါ်မှာလည်းပြည်ပြူဘက်ကကာစတမာတွေဝယ်ယူသူတွေကိုပြည်ပြူတို့ဂုဏ်ယူကနေပြီးတော့မှခွန်တို့ကိုဝယ်ယူရောင်းယူထက်ပုံပေါ်သောဝန်ဆောင်မှုတွေအများကြီးနဲ့အာစားတဲ့တဘောတိုးလို့တာဝန်ချေအောင်ထမ်းဆောင်သွားမယ်လို့ဂရီးပြူရင်နဲ့ညီကုန်းချုပ်ပါလေရှင်ဒါအခမ်းပုံစံမျိုးစုံတွေကျွန်တော်တို့တိရှိပြည့်ရချေပါ investment အတွက်ရောနေထိုင်ဖို့အတွက်ရောကောင်းတယ်ဆိုတဲ့အနေအထားတစ်ခုတော့ကျွန်တော်သွားပြီးတော့တွေ့ရတာပေါ့နော်နောက်တစ်ခါကန်းချီလို့ vibe ကိုညိုထဲမှာရတဲ့အခါအဒီနေရာပဲရှိတယ်ကျွန်တော်ခုနကတဘောကိုပတ်ကြည့်ပါလေတော့အဲ့ဒီမှာတိတ်တဘောကြားရတဲ့အရာတစ်ခုပေါ့လဲဆိုတော့လေလုံးရဲ့တက်လာတဲ့လမ်းကြောင်းပုံစံပေါ့နော်ဒီပုံစံကိုအဆောက်အဦလုံးနဲ့ရှင်းပြီးတော့အသိပ္ပယ်လေးချက်တွက်ချက်ထားတယ်အဲ့တော့အခန်းတိုင်းဒီအချိန်တိုင်းအလေးအများဆုံးရနေရတယ်ဒါမျိုးတွက်ချက်ထားနောက်တော့ post ပြည်တာရဲ့လေပေါ့နော်အဲ့တော့နေဝင်နေထွက်ကိုစတိတိကျအစီအစဉ်ပြီးတော့ပြထားတယ်ဆိုရင်နေထားကျွန်တော်တို့တွေ့ရတယ်ဒီမှာခုနကပြောဆိုအခန်းတွေအလေးတွေကောင်းကောင်းရတယ်ဒီလိုတွက်ချက်ထားတယ်ဆိုရင်ဟာဒီတိတ်ကိုဒီနေ့အားရစရာကောင်းတဲ့အရာတစ်ခုဖြစ်ပါတယ်ဒီနေ့ဆိုကျွန်တော်ဒေါ်လာဈေးတွေစတက်ကျဆင်းနေရုံနဲ့ဒီဒေါ်လာဈေးဒီလောက်ရှိရဝင်းကြီးကျွန်တော်ဖြစ်ပါလိမ့်မယ်အထိုင်းကတက်ကလည်း145နဲ့150ကြားမှာရှိနေပါလိမ့်အဒေါ်လာဈေးတွေရမ်းကြတဲ့အချိန်လောဘွေဈေးတက်နေတဲ့အချိန်မှာကျွန်တော်ကဘာလုပ်ရလဲဆိုတော့ဒီဘာဝင်ချက်ဘာနေတာဖြစ်တဲ့အတွက်ပိုင်ဆိုင်မှုပစ္စည်းတွေကိုဝယ်ရရပါတယ်ဒီအချိန်မှာဝယ်တန်တယ်ပေါ့ဗျာ investment တော့တစ်ကောင်းတဲ့အချိန်ပေါ့အဲ့တော့ကျွန်တော်ကတိုက်တွန်းချင်တာဒီ project ကိုလာပြီးစုံစမ်းကြည့်ပါ life science center မှာပြခင်းကျင်းတာတွေကိုလက်လာကြည့်ပါဒီကဝင်နေလေကျွန်တော်တို့ရွေ့ရွေ့ထွေ့ထွေ့ကြိုဆိုပါလိုက်အဲ့တော့တိတ်ကောင်းတဲ့ခံစားမှုတစ်ခုကိုဒီကပြနိုင်ပါလိမ့်မယ်ဒါလေးပြောရင်ကျွန်တော်ဒီလိုချက်ပါလိုက်ကျေးဇူးပါအမနာဝေးနဲ့သူကျွန်တော်ဘိုင်းတို့ကဒိုင်ဖီတို့ကလည်းရေပေးတဲ့ပြည်သူများကိုဖက်လောင်းပြီးတော့လှူဒန်းခြင်းဖြစ်ပါတယ်ခင်ဗျာအမနာဝေးနဲ့ပတ်သက်ပြီးတော့ပြောကြားချင်တာကတော့အဓိကတော့သူဟာတူမတူတဲ့ပုံမှန်ကွန်ဒိုတွေထက်မတူတဲ့ခံစားချက်တွေ feeling အနေနဲ့အဲ value တွေကိုပေးမယ်လို့ညီမကယုံကြည်ပါတယ်အဲ့တော့အဓိကတော့နှစ်ဖြူအနေနဲ့အဲပုံပုံလေးလေးပဲပြောရမယ်ဆိုလို့ရှိရင်တော့အားလုံး key hand တော့ပါလုတ်ပြီးတဲ့အချိန်မှာခံစားရတဲ့ feeling တွေကိုဘိုင်းယာတွေနဲ့အတူတူတကယ်အိမ်ရောက်လာတဲ့လူတွေနဲ့အတူတူဒီခံစားချက်တွေကိုလည်းလာရောက်မျှဝေပေးဖို့မယ်ဆိုတဲ့အကြောင်းပြောပါတယ်အဲ့တော့ customer တွေရဲ့တကယ် feedback ကိုပဲနားထောင်ကြည့်ဖို့ပို့ပြီးတော့တိုက်တွန်းလိုက်ပါတယ်ရှင်ဟုတ်ကဲ့